ပြီးခဲ့တဲ့နှစ်အတွင်းကအထိမ်းအမှတ်အဖြစ်အခန်းသန်းနဲ့ထုတ်ဝေထားတဲ့ဆိုပြီးတော့ကြေညာခဲ့တဲ့2000တန်ငွေစက်ကူအသစ်တွေပြည်သူများကြားမှာပမာဏများစွာနဲ့ပြန်လည်ပြန့်နှံ့လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့နှစ်2023ခုနှစ်အတွင်းအထိမ်းအမှတ်ဖြစ်အကန့်အသတ်နဲ့ထုတ်ဝေခဲ့တဲ့ဆိုတဲ့2000တန်ငွေစက်ကူအသစ်တွေဟာပြည်သူတွေကြားမှာပမာဏအရေအတွက်များစွာနဲ့လဲပတ်ပြန့်နှံ့လာတဲ့ဆိုတဲ့အကြောင်းရန်ကုန်စီးပွားရေးအတိုင်းဝိုင်းနဲ့ပြည်သူတချို့ကပြောကြားလာခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လ31ရက်နေ့မှာစင်ဖြူတော်ရဲ့တနှစ်ပြည့်မွေးနေ့နဲ့မာရဝီစရဖရာစင်တုပြီးစီးတဲ့အထိမ်းအမှတ်ဆိုပြီးတော့ငွေကျပ်2000တန်တွေကိုထုတ်ဝေခဲ့တာဖြစ်ပါတယ်ငွေကြေး2000တန်တွေကိုပမာဏအများအပြားအလုံးရင်းနဲ့ရိုင်းနှိပ်ခဲ့ပေမဲ့ပြည်သူတွေကြားမှာငွေကြေးဖောင်းပွားမှုဖြစ်ပေါ်လာနိုင်တဲ့အခြေအနေတွေကြောင့်ပမာဏအများအပြားနဲ့အလုံးရင်းဖြန့်ဝေခြင်းမပြုခဲ့တာဖြစ်တယ်လို့လည်းပြောကြားလာခဲ့ပါတယ်။ဒါပေမဲ့တဖြည်းဖြည်းပုံစံမျိုးစုံနဲ့ငွေစက်ကူ2000တန်တွေကိုဖြန့်ဝေလျက်ရှိရာအခုအခါမှာတော့လူလူကြားမှာငွေစက်ကူအသစ်2000တန်တွေဟာပမာဏအများအပြားနဲ့ပြန့်နှံ့လာခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ရန်ကုန်မြို့ကုန်းတယ်လန်းနဲ့စူးလီဖရားလန်းတောင်မှာရှိတဲ့မြမစီပွားရေးဘဏ်ငွေစုဘဏ်ခွဲသုံးမှာငွေထုတ်ခဲ့တဲ့ငွေစုသူပြည်သူတဦးကဘဏ်ကအခုရက်ပိုင်းအတွင်းငွေစက်ကူအသစ်2000တန်တွေထုတ်ပေးနေတဲ့အကြောင်းထုတ်ယူငွေကြေးရဲ့10ရာခိုင်နှုန်းကို2000တန်တွေထုတ်ပေးခဲ့တာဖြစ်ကြောင်းပြောကြားခဲ့တာဖြစ်ပါတယ်ဒီရက်ပိုင်းမှာငွေစုဘဏ်ခွဲသုံးကနေ30သွားထုတ်တာမှာ2သိန်းကို2010ရွက်ထုတ်ပေးပါတယ်ကျန်တဲ့18သိန်းကတော့တထောင်နဲ့ငွေစက်ကူအသစ်တွေပါဆိုပြီးတော့မြမစီပွားရေးဘဏ်ခွဲသုံးမှာငွေစုထားတဲ့ပြည်သူတဦးကပြောကြားခဲ့တာဖြစ်ပါတယ်။ UMFCCI မှာအဖွဲ့ဝင်စီပွားရေးသမားတဦးကလည်းစကောင်စီအနေနဲ့ငွေစက်ကူအသစ်2000တန်တွေကိုနီလန်းအမျိုးမျိုးနဲ့တဖြည်းဖြည်းဖြန့်ဝေနေတဲ့ပုံစံရှိတယ်လို့ပြောဆိုလာခဲ့ပါတယ်။ကျွန်တော်တို့သိရသလောက်ကတော့ဝင်းကြီးဌာနတင်တာတွေကိုငွေပြန်ထုတ်ပေးတာမှာငွေစက်ကူအသစ်2000တန်တွေပေးတာရှိတယ်နောက်ပြီးတော့အစိုးရဘဏ်တွေကနေငွေထုတ်တဲ့နေရာမှာရာခိုင်နှုန်းတစ်ခုကို2000တန်တွေညှက်ပေးတာရှိတယ်။ပုဂ္ဂလိကဘဏ်တွေကနေတော့အလုံးအင်းနဲ့ထုတ်ပေးတာမျိုးတော့မတွေ့ရသေးဘူး။တီးအီးနဲ့ဖြန့်ခဲ့တော့တစ်နှစ်ပြည့်လာတဲ့အချိန်မှာအခုလို2000တန်တွေလူလူကြားမှာအများကြီးမြင်လာရတာရည်ရွယ်ချက်ရှိရှိတဖြည်းဖြည်းပဲဖြန့်တဲ့သဘောလို့ပြောရမယ်ဟုဆိုကောင်း UMFCCI မှာအဖွဲ့ဝင်စီးပွားရေးသမားတဦးကသုံးသပ်ပြောဆိုထားပါတယ်။လာမယ့်ဩဂုတ်လ1ရက်နေ့ကနေစတင်ပြီးတနင်္ဂနွေမှာရှိတဲ့ဝန်ထမ်းနဲ့အငိမ့်စားဝန်ထမ်းတသန်းခွဲကျော်ကိုလစဉ်ငွေကျပ်3000တိုးမြင့်မှာဖြစ်တဲ့အကြောင်းကြေညာထားရာ2000တန်ငွေစက်ကူတွေပုံမှုသုံးဆွဲလာဖို့ရှိတယ်လို့လည်း UMFCCI ကအဖွဲ့ဝင်စီးပွားရေးသမားကသုံးသပ်ပြောဆိုထားပါတယ်